မနေ့6နိုင်တဲ့ကလာရောက်ပြီးစောင့်နေကြတဲ့စင်ကာပူရောက်မြန်မာမိသားစုကိုငါးနိုင်၄နိုင်မနေ့၄နိုင်ဒီရောက်နေကြတဲ့စင်ကာပူမိသားစုများအားတော့အောင်ဆန်းစုကြည်မှအမှားစကားမိန်ကွန်းပြောကြပေးပါရန်၄စားစွာမေတ္တာရက်ခါပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ကျွန်တော်တို့အခုငြိမ်းချမ်းရေးနိုဘယ်ဆုရှင် ဘောင်ဆန်းစုကြည်ကစင်ကာပူနိုင်ငံမှာရောက်ရှိနေကြတဲ့မြန်မာများကိုမိန်ကွန်းစကားပြောကြားပေးမှဖြစ်ပါတယ်ကျွန်တော်ဆင်မြင့်ကိုလေးစားစွာဖိတ်ကြားပါတယ်ခင်ဗျာကျွန်တော်ဒီလာပြီးတော့လှိုက်လှိုက်လှဲလှဲကြိုဆိုရတဲ့အများကြီးကျေးဇူးတင်ပါတယ်ပထမဦးဆုံးအနေနဲ့ဒီမှာမရှိတဲ့စင်ကာပူရောက်နေတဲ့မြန်မာနိုင်ငံသူနိုင်ငံသားတွေကိုကျွန်မတရားနေပြီးတော့နည်းနည်းလေး ကျွန်မဆင်ကာပူနိုင်ငံကိုရောက်လာတဲ့ခါကျတော့ချန်ကီလီမြန်ကွင်းအပြင်ဘက်မှာစောင့်နေတဲ့ကျွန်တော်တို့မြန်မာနိုင်ငံသူနိုင်ငံသားတို့ကိုတွေ့ခဲ့ပါတယ်ဒါပေမဲ့အစီအစဉ်အရပေါ့နော်ကျွန်မကမရပ်ရပ်ပြီးတော့မနှုတ်ဆက်နိုင်တဲ့အတွက်တောင်းပန်ပါတယ်ကားတွေကနေတော့ကျွန်မလက်ပြပါတယ်မြန်မြန်တော့မသိပါဘူးအဲ့လိုလာပြီးတော့ကြိုးဆိုတဲ့အတွက်လေကျေးဇူးတင်ပါတယ် ဒီအလာမှာလဲစင်တိုးဆန်မရောက်ခင်မှာလမ်းပေးမှာကျမတို့ဗမာတွေဟိုနှုတ်ဆက်နေတဲ့ဗမာမျိုးသားတွေကျမတွေ့ခဲ့ပါတယ်အဲ့တော့ကျမလဲဟိုကားတွေကပဲလက်ပြလက်ရတယ်လीရပ်ပြီးတော့မနှုတ်ဆက်နိုင်တဲ့အတွက်စိတ်မကောင်းဘူးဒါပေမဲ့သူတို့လဲအလုတ်သွားရမယ်နဲ့တူပါတယ်ကြည့်ရတာတော့ဝစ်စုံနေကြည့်ရတာအလုတ်သွားမဲ့ပုံစံရှိပါတယ်အဲ့တော့ဟိုလမ်းမှာကြပ်ပြီးတော့မနှုတ်ဆက်နိုင်လိုက်ပေ
ကျမတို့အရင်နှစ်ထက်ကပေါ့နော်နိုင်ငံအပြင်ထွက်ပြီးတော့ခရီးထွက်နိုင်တဲ့အချိန်ကစပြီးတော့နိုင်ငံတော်တော်များများကိုရောက်ခဲ့ပါတယ်ရောက်တဲ့နိုင်ငံတိုင်းမှာဖြစ်နိုင်လို့ရှိလို့ရှိရင်အဲ့ဒီမှာရောက်နေတဲ့ကျမတို့မြန်မာနိုင်ငံကရောက်လာတဲ့မြို့သားမြို့သမီးတွေကလေးတွေနဲ့ကျမတွေ့ဖို့အမြဲပဲကြိုးစားပါတယ်ဒီလိုတွေ့ရခြင်းအကြောင်းကအကြောင်းကတော့နှစ်အခြေခံအဖြစ်တော့နှစ်ကြောင်းသုံးကြ
ဒီအနာကမှာကျမတို့နိုင်ငံကနေထွက်လာတဲ့သူများဟာဘယ်မှာပဲဖြစ်ဖြစ်ကြီးပွားနေတာပဲကျမတို့မြင်ကျင်တယ်ကြီးပွားနေရင်လည်းကျမတို့ဝင်တာတယ်နောက်ပြီးတော့လည်းကျမအသိကျင်တာကျမတို့ရဲ့နိုင်ငံပေါ်မှာဘယ်လိုစိတ်ထားသေးလဲဆိုတာလည်းကျမတို့သိကျင်တယ်ဒီအနာကမှာကျမတို့နိုင်ငံအတွက်ဘယ်လိုမျှော်လင့်ချက်တွေရှိသလဲဘယ်လိုရည်ရွယ်ချက်တွေရှိသလဲဆိုတာလည်းကျမသိကျင်တယ်ဒါကျမတို့နိုင်ငံကို
ဒီနိုင်ငံကြီးမှာပဲနေသွားမယ်ပေါ့နော်ဘဝဆုံးသတ်တိုင်းနေသွားမယ်ဆိုရရွက်ချက်တွေရှိပေမဲ့လေကျမတို့ဂျာမှာရှိတဲ့တန်ရောစင်နေကျမတို့ဂျာမှာရှိတဲ့တပြေတပြေတည်းကနေပြီးတော့မွေးဖွားလာတယ်ဆိုတဲ့ဆွမ်းအမှုတွေကတော့အမျက်ရှိနေမှာပဲဒါကြောင့်မလို့လေစေတနာတွေကလည်းရှိနေမယ်လို့ကျမဒီလိုပဲယုံကြည်ပါတယ်ဒါကြောင့်ကျမတို့ကဒီကျမတို့နိုင်ငံတိုးတက်ဖို့အတွက် ဘယ်လိုဝိုင်းပြီးတော့အကြံဉာဏ်ပေးနိုင်မလဲဘယ်လိုဝိုင်းပြီးတော့လုပ်ပေးနိုင်မလဲဆိုတာကိုကျမအမြဲပဲစိတ်ဝင်စားပါတယ်ဒီလိုလက်တွေ့ကြကြမလုပ်ပေးနိုင်ဘူးဆိုရင်တောင်မှစေတနာထားပြီးတော့ဒီကျမတို့အကြံဉာဏ်ပေးခြင်းနဲ့ဆိုလို့ရှိရင်ဒါအများကြီးပဲဟိုတန်ဖိုးရှိပါတယ်ကျမဒီဘောမလာခင်ပေါ့နော်ဟိုဘက်ကအခါလေးမှာဆိုရင်မြန်မာနိုင်ငံကနေရောက်လာတဲ့ចောင်းသားတချို့ ਨੇ ကျမနည်းနည်းဆွေးနွေးပါတယ်ဆွေးနွေးတာတော့ကျမဆွေးနွေးနေကြကိစ္စပါကျမတခြားနိုင်ငံတွေရောက်လို့ရှိရင်အထူးသဖြင့်လူငယ်တွေနဲ့ဆွေးနွေးတာ
ပါတယ်ဘာဖြစ်လို့လဲဆိုတော့လူကြီးတွေကြတော့တချို့ကြတော့လက်တက်အဒီမှာအခြေချတဲ့နိုင်ငံမှာပဲအလုပ်တွေအကင်နေနဲ့တော်တော်မြဲသွားကြပြီပေါ့နော်လူငယ်တွေကြတော့မဆုံးဖြတ်သေးဘူးဘယ်လိုလုပ်မလဲရှေ့ဆက်ပြီးတော့ဘယ်မှနေမလဲဘယ်လိုဆက်ပြီးသွားမလဲမြန်မာနိုင်ငံနဲ့ပတ်သက်လို့ဘယ်လိုစိတ်ထားလဲပြန်မှုရည်ရွယ်ချက်ရှိသလားမရှိဘူးလားအဲ့ဒါတွေကအများကြီးစဉ်းစားစရာတွေရှိပါတယ်အဲ့တော
ဘာဖြစ်လို့လဲဆိုတော့ကိုယ်နိုင်ငံမှာမနေတော့ဘူးတခြားနိုင်ငံမှာပဲအခြေချမယ်ဆိုရင်တောင်မှကိုယ်နိုင်ငံကိုပေါက်ဖွားလာတဲ့နိုင်ငံရဲ့ဂုံတိတ်ခါဟာကိုယ့်အတွက်အများကြီးအရေးကြီးပါတယ်။ကျမတို့မြန်မာနိုင်ငံကထွက်လာတဲ့သူတွေအလုံးသိကြမှာပါ။ကိုယ့်နိုင်ငံကိုထွက်လာတဲ့နိုင်ငံကိုကြည့်ပြီးတော့ကိုယ့်ကိုတခြားပြင်ပနိုင်ငံကပုံကိုယ်တွေကမြင်တာတံပိုးထားတာချင်းဟာမတူဘူးဆိုတာကိုတွေ့ကြမှာဖြစ်ပါတယ်။အဲ့တော့မြန်မာနိုင်ငံကလာတယ်အဲ့ဒီနိုင်ငံကထွက်လာတယ်ဆိုလို့ရှိရင်အများကလေးစားစေခြင်းနဲ့တံပိုးထားစေခြင်းနဲ့ဒါဟာတံပိုးရှိတဲ့လူမျိုးတစ်မျိုးဖြစ်တယ်ဆိုတာကိုအသိမှပြုစေခြင်းနဲ့ကျမတို့ငယ်ငယ်တုန်းကဒီအတိုင်းပါပဲကျမတို့ကကံကောင်းတဲ့မျိုးဆက်မှကြီးလာတယ်လို့ပြောလို့လည်းရပါတယ်လွတ်လပ်ရေးရပါကစားအချိန်မှကျမတို့ကကြီးလာရတယ်ကျမလွတ်လပ်ရေးရတဲ့အချိန်မှဆိုရင်ကျမအသက်3နှစ်ရှိပြီအဲ့တော့ကျမတို့မျိုးဆက်တွေကလွတ်လပ်ရေးရကစားမကြီးပြင်းလာတဲ့မျိုးဆက်တွေဖြစ်တယ်။အဲ့ဒီတော့ပထမအဦးဆုံးအဖြစ်ကျမတို့မှာယုံကြည်မှုရှိတယ်ငယ်ငယ်တုန်းကကျမတို့တွေဟာကိုယ့်လွတ်လပ်ရေးကိုကိုရအောင်လို့လုံနိုင်ခဲ့တဲ့လူမျိုးတွေဆိုတဲ့ယုံကြည်မှုဟာရှိတယ်။အဲ့ဒါကိုအပြင်မှာလည်းကျမတို့နိုင်ငံကအဲ့ဒီတုန်းကဆိုလို့ရှိရင်အာရှမှာအင်တာမအားလုံးကနေလေးစားပြီးတော့ထွန်းထွန်းတောက်တိုးတက်နေတဲ့နိုင်ငံတစ်နိုင်ငံဖြစ်တယ်။အဲ့တော့အဲ့ဒီယုံကြည်မှုလည်းရှိတယ်ကျမတို့ဟာပညာရေးစနစ်ကလည်းကောင်းတယ်ပညာရေးစနစ်ကကောင်းတဲ့အခါကျတော့ကျမတို့နိုင်ငံကထွက်သွားတဲ့လူငယ်တွေဆိုတာဟာအဲ့ဒီတုန်းကဆိုလို့ရှိရင်ပညာတော်သင်အတွက်ပေါ့နော်ဘာတခြားနိုင်ငံအနောက်နိုင်ငံတွေမှာသွားပြီးတော့ဘွဲ့လွန်သင်တန်းတက်တဲ့လူငယ်တွေဒါမှမဟုတ်တက်ကစိုးအဘွဲ့ရသင်တန်းတက်တဲ့လူငယ်တွေဟာဘယ်သူနဲ့မဆိုရှင်နိုင်နေဆိုတဲ့ကိုယ့်ကိုယ်ကိုယုံကြည်မှုအပြည့်အဝရှိတယ်ရှင်လဲရှင်နိုင်ခဲ့တယ်ဘာဖြစ်လို့လဲဆိုတော့ကျမတို့ရဲ့ပညာရေးအခြေခံကတိတ်ကောင်းတဲ့အခါကျတော့ဘယ်နိုင်ငံသွားသွားဘလူနဲ့မဆိုရှင်နိုင်တဲ့အနေအထားမှာရှိတယ်။အဲ့လိုယုံကြည်မှုပြေဝါနဲ့ဟိုကျမတို့ကြီးပြင်းလာခဲ့သလိုကျမတို့ကိုလည်းကဘာနေပြီးတော့လေးစားကြတယ်။ဗမာတွေဆိုလို့ရှိရင်လေးစားတယ်မြန်မာနိုင်ငံကလာတဲ့ပုဂ္ဂိုလ်တွေဆိုလို့ရှိရင်ပညာပြည့်စုံတဲ့အရေးချင်းရှိတယ်။လုံရည်ကံရည်ရှိတယ်ဆိုပြီးတော့လေးစားကြတယ်တမိုးထားကြတယ်အခုနောက်ပိုင်းမှာကျမခီးသွားတဲ့အခါမှာတချို့နိုင်ငံတွေမှာဆိုလို့ရှိရင်ကျမကိုကျမတို့နိုင်ငံကလာတဲ့အလုပ်လုပ်ဖို့လာတဲ့အထူးဖြင့်ပေါ့နော်အလုပ်လုပ်ဖို့လာတဲ့ပုံကိုယ်တွေကပြောတာဆိုရင်ဗမာဆိုရင်နှိမ်ကျင်တယ်အထင်သေးကျင်တယ်ဆိုပြီးတော့အဲ့လိုပြောတာကြီးကျမကြားရတယ်အဲ့လိုကြားတဲ့အခါကျတော့ကျမစိတ်မကောင်းဘူးပေါ့နော်ဒါပေမဲ့လည်းဒီဟာမပြုတ်ပြင်းနိုင်တဲ့ကိစ္စမဟုတ်ပါဘူးကဘာကြီးဆိုတာတစ်ချိန်လုံးပဲပြောင်းလဲနေတာပဲတံပိုးထားရည်ဆိုတာလေတစ်ချိန်လုံးပဲပြောင်းလဲနေရတယ်ကိုယ့်ကိုတံပိုးထားအောင်လို့ဆိုတော့ကိုကိုတိုင်ကလည်းလှုပ်ယူရမယ်ကိုယ့်နိုင်ငံကိုကြီးပဲအပြစ်ဖို့လို့မရဘူးငါတို့နိုင်ငံကမျက်နှာငယ်လို့ငါတို့မျက်နှာငယ်တယ်ဆိုတော့စိတ်ထားမဲ့အစားငါတို့နိုင်ငံမျက်နှာမငယ်အောင်လို့ငါတို့လှုပ်မယ်ဆိုတော့စိတ်ဓာတ်တွေတော့မွေးမြူလို့တပါဘူးဒီလိုလှုပ်ဖို့ကျမတို့ဟာအခွင့်အလမ်းနေစပြီးတော့ရလာပါပြီပြည့်စုံတဲ့အခွင့်အလမ်းနေလည်းမဟုတ်သေးပါဘူးဒါပေမဲ့စပြီးတော့ရလာပါပြီအဲ့တော့ကျမတို့တယောက်ချင်းတယောက်ချင်းဟာဘယ်လောက်အထိပေးမလဲဘယ်လောက်အထိကျမတို့နိုင်ငံတဲ့ပေးဆက်မလဲဆိုတာကိုယ့်ဘာကိုယ်ဆုံးဖြတ်မှာဖြစ်ပါတယ်ဒါမျိုးဆိုတာအတင်းလှုပ်ခိုင်းလို့မရပါဘူးမေတ္တာစေတနာဆိုတာတော့အတင်းရှိရမယ်လို့ပြောလို့မရဘူးအတွင်းကပွားမှရတယ်ဘယ်လိုပဲရောင်ဆောင်လို့တော့အယောင်ဆောင်လို့တော့ရတော့ပေါ့နော်ဒါမှလည်းရောင်ဆောင်တာနဲ့တကယ်စိတ်ထဲမှာရှိတာနဲ့မတူဘူးဆိုတာလူတိုင်းသိမှာပါလူတိုင်းဟာကိုပိုင်တဲ့စိတ်ကိုရှိပါတယ်ကိုစိတ်ကိုပိုင်ပါတယ်ဘယ်သူမှဒီစိတ်ဟာဒီလိုနေရမယ်ဟိုလိုနေရမယ်လို့ပြောပိုင်ခွင့်မရှိပါဘူးဒါပေမဲ့ကိုကဘယ်လိုတံပိုးထားတွေကိုဂိုင်ဆွဲထားမလဲဆိုတာကိုဖါကိုဆုံးဖြတ်ရမယ်ကျောင်းဆောဆောကကျမလူငယ်တွေနဲ့ចောင်းသားတွေနဲ့တွေ့နေတော့တွေ့တဲ့အခါကျတော့ကျမဒီကိစ္စပြောပါတယ်ကိုဖါကိုဆုံးဖြတ်ရမယ်ဘဝဆိုတာဘာအတွက်လဲကိုဘဝဆိုတာဘာအတွက်လဲကိုဒီလောကကြီးရောက်လာတာ
ဘာအတွက်လဲဆိုတော့ကိုဖါကိုဆုံးဖြတ်ရမယ်ကိစ္စပဲတခြားလူတွေပြောလို့လည်းမရဘူးတခြားလူတွေလုတ်ပေးလို့လည်းမရဘူးကိုဖါကိုဆုံးဖြတ်ရမယ်အဲ့တော့နောက်ဆုံးကြတော့ကျမတို့ဒီလောကကြီးတွေရောက်လာတာဟာယူဖို့တက်တက်လားပေးဖို့လားအပေးယူမျှဖို့လားဆိုတာအဲ့ဒါကိုဆုံးဖြတ်ရမှာဖြစ်ပါတယ်ကျမတို့ကလူသားတွေဆိုတော့အများသဖြင့်ပေးဖို့တက်တက်ဆိုတာအဲ့ဒီလိုလုပ်နိုင်တဲ့လူကတော့လူနည်းစုပါပဲ မြတ်မြတ်တရာကိုကလည်းပေးမယ်ကိုလည်းယူမယ်ကိုလည်းရယူခြင်းနဲ့ဆိုတော့ဒါလည်းအင်တာမတဘာဝကြပါတယ်ဒါဟာပုရုဇဉ်လူသားတွေဆိုတာဒီလိုပဲရှိရမှာပဲအဲ့တော့ကျမတို့အနေနဲ့ပေးပဲပေးပါလို့တောင်းဆိုပိုင်ခွင့်မရှိပါဘူးဒါမင်းအပေးယူဆိုတာမျှရမယ်ကိုကပို့ပြီးတော့ရခြင်းနဲ့ဆိုတဲ့စိတ်ဓာတ်ကဆိုရင်တော့ကိုယ့်အတွက်လည်းမကောင်းဘူးကိုယ့်ပါဝေးခြင်းအတွက်လည်းမကောင်းဘူးလို့ကျမထင်တယ်
tambo shi de lu da so ra da be a ne so no ko yu da law pyan pe ya me ko yu da de ne ne po bi pyan pe nai no po bi ro tambo shi ba de lo chuma pyo pya a si